အားလုံးပဲမင်္ဂလာပါဒီနေ့ကတော့ April 9ရက်နေ့သတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေထဲကပထမဆုံးကျွန်တော်တင်ပြချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့မန္တလေးတိုင်းပြည်ဦးလွယ်ရွှေချမ်းရပ်ကွက်မှာဆိုလို့ရှိရင်အင်ချီပေါင်း300ကျော်နေပြီးတော့ဖြစ်စီခံလိုက်ရတယ်ဆိုတဲ့သတင်းပဲဖြစ်တယ်။ဘာဖြစ်လို့ဖြစ်စီခံလိုက်ရလဲဆိုလို့ရှိရင်တော့အဲ့ဒီပြည်ဦးလွယ်မြို့မှာဆိုလို့ရှိရင်မာလာလာမယ်ဒီလ10ရက်နေ့လာမယ်လာမယ်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့လုံခြုံရေးကိုတင်းတင်းကြပ်ကြပ်ဆောင်ရွက်နိုင်ဖို့အတွက်အဲ့ဒီမှာ PDF တွေမခိုအောင်နိုင်ဖို့အတွက်စသည်ဖြင့်နော်အလုံးမျိုးအကြံစီနဲ့အပေါင်း300ကိုနေပြီးတော့အုတ်တိုင်တွေ၊ကြောက်တိုင်တွေ၊တန်ဆူးတွေစသည်ဖြင့်အတားကိုနေပြီးတော့ဘုဒ္ဓစာတွေအကုန်လုံးထိုးလိုက်ရဲဆိုတဲ့တည်းပဲဖြစ်တယ်။ဆိုတော့အတားကိုပဲချိန်လိုက်တော့နော်ကောင်းတဲ့မင်းလားဆိုးတဲ့မင်းလားဆိုတာကောင်းတဲ့မင်းကတော့လာလို့ရှိရင်တော့ပြည်သူလူထုကိုမဆာတဲ့၊ကူညီတဲ့စသည်ဖြင့်နော်ဆိုးတဲ့မင်းဆိုမင်းရုပ်တွေကပါလဲဆိုလို့ရှိရင်ပြည်သူလူထုတွေရဲ့အိမ်အိုးအိမ်တွေကိုပြီးတော့ကောက်လုံးဖြစ်စီတယ်ဆိုတော့ဖြစ်စီရချင်းရဲ့အဓိကနော်အဲ့ဒီမှာခေါင်းဆောင်တက်တာကပါလဲဆိုလို့ရှိရင်အဲ့ဒီနေမည်တွေကဆိုလို့ရှိရင်တက်ပိုင်ဖြစ်တယ်နော်တက်ပိုင်သူ့အမေပိုင်လာကြတယ်ဒါပဲနော်တက်ပိုင်ကိုနေရာမှာလေတက်ပိုင်ဒီနေရာမှာလေတက်ပိုင်မချူချော်ရကျွန်တော်တို့ဖက်ပါဆိုရင်နွားတော်ဝင်လို့မရဘူးအဲ့ဒါကအရင်တော့ပြည်သူလူထုတွေရဲ့လေတွေအားလုံးကသိမ့်ပြီးလို့ရှိရင်အဲ့ဒီမှာတက်ပိုင်အဲ့ဒါဝင်လာလို့ရှိရင်အဲ့ဒီတံငွေတွေရိုက်ကျွန်တော်မျိုးလောက်တာဆိုတော့အဲ့ဒါကိုမင်းဆုံမင်းယုတ်လို့ခေါ်တယ်เนาะဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ KNU ရဲ့ထင်းချုပ်နေမြဖြစ်တဲ့เนาะအဲ့ဒီမှာမုံပုဂိုလ်တိုင်းမုံမြို့နေမှာဆိုလို့ရှိရင်တိုင်းရင်းရှင်းဒေသမှာသိန်းပေါင်း900တန်းဖို့ရှိတဲ့ဦးရဲစေဝါတွေကို KNU ကနေပြီးတော့ဖျက်ဆီးလိုက်တယ်ဆိုတဲ့တည်မြဖြစ်တယ်ဆိုတော့အဲ့ဒီမှာသူတို့ဖျက်ဆီးလိုက်တဲ့အဖွဲ့တွေဒီ KNU ထဲမှာပဲเนาะ KNU ထဲမှာပဲသူတို့ကူပေါင်းထားတာကဘာတူတယ်လဲဆိုလို့ရှိရင်တော့မုံရဲစေဝါရေးဒီကိုတိုက်ဖျက်ရေးမှာတာဝန်ရှိတဲ့လူတွေနောက်တစ်ခုက KNLA ရဲ့တပ်ပိုင်းဆိုင်ရာခေါင်းဆောင်တွေနောက်တစ်ခုက KMPF လို့ခေါ်တဲ့ကရင်အမျိုးသားရဲတပ်ဖွဲ့တွေเนาะရဲတပ်ဖွဲ့တွေကိုနေပြီးတော့သူတို့သုံးဖွဲ့ခွဲပြီးတော့နေပြီးတော့အဲ့လိုမျိုးဘိန်းတွေကိုနေပြီးတော့မုံရဲစေဝါတွေကိုနေပြီးတော့ဖျက်ဆီးလိုက်တယ်အဲ့ဒါကသိန်းပေါင်း900တန်ဖို့ရှိတဲ့မူရစီဝါတွေကိုဖျက်ဆီးလိုက်တယ်ဆိုတဲ့တည်မြဲဖြစ်တယ်။ဆိုတော့ဒီဟာတွေကလည်းဖျက်ဆီးတာကဖျက်ဆီးတာပဲနော်။ဒါကတော့ဒီမူရစီဝါနဲ့လွတ်တဲ့လူတွေကတော့ခက်ချစ်ရှာပဲ။သူတို့ဘယ်လိုပြောမလဲကျွန်တော်တို့မသိတာလွယ်လို့ပဲ။စကားစားလိုက်ပြီလို့ပဲ။တစ်နှစ်မှဆိုလို့ရှိရင်ဟာဖျက်ဆီးလိုက်တာမှဒါပေမဲ့သူတို့နောက်ကွယ်မှာလုပ်တဲ့ဟာတွေဒါလည်းအများကြီးပဲ။နော်စကားစားအခုဆိုရင်တော့သူတို့တင်ထားတဲ့ခင်တင်ထားတဲ့နေမျိုးတွေနောက်မှဆိုလို့ရှိရင်ဘင်းဆိုင်ခင်းတွေကြီးပဲ။အဲအဲ့လိုတော့အော်သူများတွေကတော့ like ဖမ်းတယ်သူတို့ကတော့အင်းနောက်ဖက်မှာဈေးဆိုင်တေးတယ်စသည်ဖြင့်เนาะဒါတွေကတော့ကျွန်တော်တို့လက်နက်ခံတဲ့လူတွေအများအပြားအဲ့လိုမျိုးလုပ်လေလုပ်ထားရှိတယ်ဆိုတော့သူတို့တင်လို့ရတယ်ဆိုတာတော့ငါကတော့เนาะအများကြီးထက်ကအနည်းဆုံးပဲအဲ့လိုခံမှန်းလို့ရတယ်ဗျာဆိုတော့ဒီနေရာတကာမှာအများအပြားတော့အဲ့လိုမျိုးလုပ်ကြတဲ့လုံယုံထုံလုံယုံလုံစင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခံမှန်းလို့ရတယ်เนาะဆိုတော့ဘာဖြစ်ဖြစ်ပြောအဲ့လောက်တင်ပေါင်း900ကျော်တန်ဖို့ရှိတဲ့မူရစီဘောက်ကိုဖျက်ဆီးလိုက်တယ်ဆိုတဲ့ဟာတော့ကျွန်တော်တို့အကောင့်ဖေးအပဲကျွန်တော်တို့ကြည့်ရမယ်ဒါပေမဲ့အများထက်ကအနည်းစုတစုလို့ပဲကျွန်တော်တို့ကခံမှန်းလို့ရတယ်ဘာပဲဆိုတော့မအားလာတို့ကိုတိုင်တော်မှအဲ့လိုမျိုးလုပ်တာကိုကျွန်တော်တို့တွေ့ရတယ်ဒီလိုဖွဲ့စည်းတည်တည်လေးဟာတွေကတော့နော်အဲ့ဒီဟာတွေငွေငွေတွေတအားကောင်းတဲ့ဟာတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒါနဲ့လည်းပုံမှန်ပတ်သက်လို့ဒီနည်းမဟုတ်ဒီနည်းကတော့သူတို့ရှိနေတာပဲကျွန်တော်တို့သူတို့ကိုဖမ်းလို့မရတာကလွဲလို့နော်ကျွန်တော်တို့ဒီမူရဲ့စီဝါနဲ့ပုံမှန်ပတ်သက်မှုတွေကရှိဖို့ရှိနေတာပဲနော်အဲ့ဒါကတကယ်ဖြစ်ရမှန်တယ်ပဲတကယ်အဖြစ်တရားပဲအရှိတရားပဲအဲ့ဒါတွေကနော်ဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှိရင်ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်မှာဆိုလို့ရှိရင်ရန်ကုန်ရဲ့စစ်ထောက်လမ်းရေးရုံးကုန်နေပြီးတော့အစင်းမြင့်အဝေးထင်းရှော့တိုက်လုပ်နေပြီးတော့ဖြစ်လိုက်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ရန်ကုန်ကလည်းတော်တော်ချင်းချောက်ပေါ်ရှိတယ်အဲ့ဒီမှာတကယ်အရေးကြီးတဲ့ညလုံးချူရဲ့တင်းချက်ထားတဲ့နေရာတွေမှာဆိုလို့ရှိရင်တော့ရှော့တိုက်လုပ်ကိုခဏခဏပြစ်ခတ်တာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်နော်စစ်အနာရှင်ကိုတော်လှန်တိုက်ထုတ်ဖို့အတွက်မွန်ပြည်သက်ပါတီနော်မွန်ပြည်သက်ပါတီမှာမွန်အဲ့ဒီမှာလက်နက်ကင်ပြီနော်၃ဖွဲ့သူတို့ပေါင်းစည်းလိုက်တယ်ပေါင်းစည်းလိုက်ပြီးတော့ဒီစကားဆက်ကိုတိုက်ထုတ်မယ်ဆိုပြီးတော့ကြေညာတယ်ဆိုတော့အဲ့ဒါကပါလဲဆိုလို့ရှိရင်မွန်ဖက်ဒရယ်ကောင်စီနောက်တစ်ခုကမွန်တော်လှန်ရေးတပ်နောက်တစ်ခုကမွန်ကာကွယ်ရေးတပ်ဆိုပြီးတော့ဒီတပ်၃ဖွဲ့ကိုနေပြီးတော့ပေါင်းစည်းလိုက်တယ်ပေါင်းစည်းလိုက်ပြီးတော့စကားဆက်ကိုတိုက်မယ်ဆိုပြီးမှကျွန်တော်တို့ထုတ်ဖော်တာကိုတွေ့ရတယ်ဒါကိုချစ်ချင်အဖြစ်เนาะတင်ရတကမှာဆိုလို့ရှိရင်တော့တို့ပေါင်းစည်းမိကြပြီလက်လက်ကိတွေကျွန်တော်တို့ဒီကရင်တွေဖြစ်တဲ့ KNU မှာလည်းဒီလိုပဲအရင်တော့အကွက်ကွက်ပြပြဘလောက်ပဲရှိရှိအခုချိန်မှာဆိုလို့ရှိရင်တို့ဒီအချိန်မှာစီးလုံးဖို့အချိန်တန်ပြီဆိုတာတို့သိတယ်သိတဲ့အခါကျတော့တို့အခု
ကြီးကြီးတိုက်ထုတ်နေတယ်ဆိုတော့အဲ့ဒီလက်ရရတွေဟာဆိုလို့ရှိရင်ကိုတိခွင့်တွေကိုကျွန်တော်တို့တွေ့လာရတယ်အွန်လိုင်းမှာဘလူးပြောင်းကျွန်တော်တို့တွေ့လာရတယ်အခုမူတီတေးရလဲပထမဆုံးသူတို့ဒီ NCA ထဲမှာမြို့မှာဆိုလို့ရှင်တာကြီးတော့ရေနံမြေမှာဆိုလို့ရှင်တော့ရေခါရင်ဒီစကားဆက်ရဲ့ရေခါရင်ခုနစီကိုနေပြီးတော့တိုက်ခိုက်ပြီးတော့သင်ပိုက်လိုက်တယ်သင်ပိုက်လို့ရရှိထားတဲ့အဲ့ဒီနော်ကားခုနစီတိုက်ကားခုနစီတိုက်အဲ့ဒီရေခါတွေကိုနေပြီးတော့ပြည်သူလူထုတွေကိုမျှဝေလိုက်တယ်ဆိုတော့တတင်းလေးကျွန်တော်တို့တွေ့ရတဲ့အတာကပြည်သူတွေကတိုက်လိုက်တယ်ရပြတ်နော်အဲ့ဒီမှာဒီစကားဆက်ရဲ့ရေခါနော်
ါလဲဆိုလို့ရှိရင်မကွေးတိုင်းစိတ်ဖြူမြို့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကပ္ပစာနဲ့စစ်တစ်ကိုနေပြီးတော့ short တိုက်လုံးနဲ့တိုက်တယ်ဆိုတော့အဲ့ဒီမှာလက်နဲ့ပျက်စီးသုံးလုံးယုံပျက်စီးသွားတယ်เนาะသုံးလုံးယုံဟာဆိုလို့ရှိရင်သုံးယုံပျက်စီးသွားတယ်လေ short တိုက်လုံးကအလုံးပေါင်းနဲ့ဆင်းနဲ့ငါးလုံးနဲ့နေပြီးတော့ပြစ်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကပ္ပစာဆိုတော့လက်နဲ့ဆက်ယုံတွေအဲ့ဒီမှာလက်နဲ့တွေပျက်စီးလက်နဲ့ပျက်စီးတွေသုံးလုံးထားတဲ့เนาะအဲ့ဒီသုံးလုံးယုံတွေသုံးခုပျက်စီးသွားတယ်ဆိုတော့ short တိုက်လုံးက20နဲ့5လုံးနဲ့မောင်းထည့်လိုက်တာမောင်းထည့်လိုက်တဲ့အခါကျတော့အဲ့ဒီမှာကြီးကြီးပျက်စီးသွားတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အခု2024မှာကျွန်တော်တို့ပြင်ချိတဲ့အခါကျတော့ကျွန်တော်တို့ capacity ဆေးုံဆိုတော့တကယ်လက်နဲ့တွေထုတ်တဲ့နေရာတွေပေါ့နော်ဆိုတော့လက်နဲ့တွေကိုတော့ hot audio ကနေထုတ်လို့ရတယ်ဆိုတော့အဲ့ဒီဆေးုံတွေကိုအဓိကပြင်မှတ်ထားလို့တွေ့ရတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့လေးရပြင်ငါလေးရပြင်တွေကိုအဓိကပြင်မှတ်ထားပြီးတော့ကျွန်တော်တို့တက်ခတ်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒါ2024ရဲ့ထူချချက်လို့ကျွန်တော်တို့တွေ့ရတာဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့မှာတကယ်တည်ဟောတည်အနေနဲ့เนาะတည်ထူအနေနဲ့ခေါ်ပြထားတဲ့တည်တစ်ခုရှိတယ်เนาะအဲ့ဒါကပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဖက်မှာခရင်ပြင်းမှာเนาะခရင်ပြင်းမှာဆိုလို့ရှိရင်ဒီတင်ကန်းကြီးတော့တင်ကန်းကြီးမှာဆိုလို့ရှိရင်တော့ကျွန်တော်တို့399လို့ဝိတော့396လို့39လို့အဲ့လိုမျိုး view ဟာကုန်းအဲ့ဒီဟာတွေကိုကျွန်တော်သိလိုက်တယ်သိလိုက်တဲ့အခါကျတော့အဲ့ဒီမှာလက်နဲ့ချတဲ့ကိုကြီးကြီးရှိတယ်ဒီမှာနော်လက်နဲ့ချတဲ့လူကဆိုလို့ရှိရင်တော့ဘယ်လောက်ထိရှိလဲဆိုလို့ရှိရင်တော့နော်619ဦးရှိတယ်ဆိုတော့အဲ့ဒီကနေပြီးတော့သူတို့ကသင်္ကန်းကြီးတော့ view ဟာကိုရတဲ့အခါကျတော့ကျွန်တော်တို့မြောက်ဒီကအလွတ်ဖြစ်နေတယ်ဆိုတော့ခုဖက်မှာဆိုလို့ရှိရင်ရှုပ်ဖို့ကိုရှိတယ်ဒီဖက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီသင်္ကန်းကြီးတော့သင်္ကန်းကြီးတော့ဖဲကနေပိတ်လိုက်မယ်ဟုတ်ဖက်ရွှေကုတ်ကိုကလည်းပိတ်လိုက်ပြီဆိုလို့ရှိရင်မြောက်တီကအလဲမှာဖြစ်သွားပြီဆိုတော့ရွှေကုတ်ကဘလို့ပိတ်လေဆိုလို့ရှိရင်တော့အခုအဲ့ဒီမှာ BGF လို့ခေါ်တဲ့ KNA သူတို့နာမည်နဲ့ပြောင်းလိုက်တယ်နော်အဲ့ဒါက BGF ကိုဖွဲ့တယ်နော် BGF ဖွဲ့တဲ့ကနေပြီးတော့အဲ့ဒီရွှေကုတ်ကမှရှိတယ်ရှိတဲ့အခါကျတော့ရွှေကုတ်ကိုမြို့ရနေပြီးတော့အဲ့ဒီမှာဒီစက္ကဆန့်ကိုပိတ်လိုက်ပြီဆိုရင်နော်ဒီဖက်မှာမြောက်တီမှာဆိုလို့ရှိရင်အဲ့လိုပဲဆိုတော့အဲ့ဒီမှာ2.9အဲ့ဒီကိုပဲရှိတယ်အဲ့ဒါလည်းတော်တော်ကြီးတယ်ဆိုတော့အဲ့ဒီဟာကိုနော်ဒီ KNL ကနေပြီးတော့ KNU ရဲ့ KNL ကနေပြီးတော့အဲ့ဒီမှာပူပေါင်းဖွဲ့တွေက PDF နဲ့ပူပေါင်းဖွဲ့တွေကနေပြီးတော့အဲ့ဒီမှာတိုက်တယ်တိုက်တဲ့ခါကျတော့နော်နှင်းနောက်ကဟာဆိုလို့ရှိရင်ကြာတော့မယ်ကြာတော့မယ်သူတို့ကကိုရကေရမရှိတော့ဘူးနော်အဲ့ဒီမှာကိုမဲလုံးရှိတော့ကေမဲလုံးရှိတော့သူတို့ကိုကေမဲဟာကကျွန်တော်လေမဲတစ်ခုပဲရှိတော့တယ်နော်ဆိုတော့အဲ့ဒီဟာကိုသူတို့ကဒီအလင်းဝေဖို့သူတို့အဲ့ဒီမှာညှိကြတယ်ခါကျတော့အဲ့ဒီအလင်းဝင်ဖို့အတွက်သူတို့သဘောတူထားတာအရောက်ပေါင်း400ရှိတယ်နော်400ရှိတယ်ဆိုတော့ဟိုဖက်မှာသင်္ကန်းကြီးကမောင်က600 400ဆိုတော့1000အနည်းဆုံး1000ဖြစ်သွားပြီဆိုတော့အဲ့ဒီထဲမှာသူတို့ရှင်သဘောတူတဲ့လူတွေလည်းရှိသေးတယ်အဲ့ဒါက44တမ်းမ44အဲ့ဒီလူတွေကြတော့နော်သူတို့ကသဘောမတူသေးဘူးအဲ့ဒီမှာခံတိုက်မယ်ဆိုတော့လူတွေလည်းရှိသေးတယ်ဆိုတော့ဒါပေမဲ့အများစုကအဲ့ဒီမှာလက်နဲ့ချတော့မယ်လက်နဲ့ချတဲ့အခါကျတော့ဘာလို့ထူးဆန်းမှုတွေရှိလာလဲဆိုလို့ရှင်ဒီနေ့ကနော်အဲ့ဒီမှာရန်ကုန်နဲ့မက်ဆော့ရန်ကုန်နဲ့မက်ဆော့ကိုနေပြီးတော့ဒီ၈ရက်နဲ့ဒီလဧပြီလ၈ရက်နေပြီးတော့၁၀ရက်နေ့အထိနော်အရေးပေါ်အဲ့ဒီမှာလျင်ပြင်းစင်းဖို့အတွက်ရန်ကုန်နဲ့မက်ဆော့မှာဆိုလို့ရှိရင်တော့သူတို့လျင်ပြင်းနော်ထီးတေလျင်ပြင်းအဲ့ဒါက MNA ART72 နေပြီးတော့6300နော် 600 ဆိုတော့600ပေါ့-600 ART အဲ့ဒီလျင်အမျိုးအစားတကယ်လျံပြန်ဒီလူတွေတင်တဲ့လျံပြန်အဲ့ဒါကနေပြီးတော့ကျွန်တော်တို့ရန်ကုန်ကနေပြီးတော့သူတို့မက်ဆော့အဖြစ်ဖြစ်ဆိုင်ရာလေးစိတ်ကိုစိတ်ခွင်းကိုနေပြီးတော့ထိုင်းကိုနေပြီးတော့ညှိတယ်ဆိုတော့သူတို့၂ယောက်ရဲ့ညှိနိုင်ပြီးတော့ဒီခုနကဒီသင်္ကန်းကြီးတော့ကအယောက်ပေါင်း609ဦးကိုနေပြီးတော့သူတို့ကဒီ BGF လို့ခေါ်တဲ့မုံချစ်သူတို့ကိုဖွဲ့တွေကနေပြီးတော့
အခုအညီနဲ့နေပြီးတော့အဲ့ဒီဒီရှုပ်ကုတ်ကိုခေါ်လာတယ်เนาะခေါ်ထုတ်တယ်ခေါ်ထုတ်တဲ့အခါကျတော့အဲ့ဒီလူတွေဟာဆိုလို့ရှိရင်เนาะအဲ့ဒီမှာဗျူဟာမှုပါတယ်เนาะဗျူဟာမှုပါတယ်ဆိုတော့အဲ့ဒီဟာကဘယ်လိုဖြစ်လာလဲဆိုလို့ရှိရင်အခုကဒီ BGF မောင်ချစ်သူကဟိုစကားစကားဖာမာအဗနဲ့ဒီ KLL ကိုသွားပြီးတော့အပ်တယ်เนาะအဲ့ဒီခါကျတော့အဲ့ဒီမှာကလူတွေကိုဒီဖက်ကိုသွားခွင့်မပေးဘူးเนาะဒီ KNU ကဆိုတော့သူတို့ကအကြိုက်ရိုက်နေအဲ့ဒီမှာအကြိုက်ရိုက်တဲ့ခါကျတော့သူတို့ကဟိုဖက်မှာဒီ message ဖက်မှာသူတို့ပြောင်းမယ်ပြောင်းမလို့ရှိရင်တော့အဲ့ဒီကနေပြီးတော့လင်းပြင်းတဲ့ခေါ်ထုတ်မယ်ဆိုတော့အဲ့ဒီခေါ်ထုတ်ဖို့အတွက်3ရက်เนาะ6ရက်နေပြီးတော့6ရက်နေအထိเนาะအကြီးအကျယ်အဲ့ဒီမှာလူတွေကိုခေါ်ထုတ်တော့မယ်အဲ့ဒီမှာရောက်ပေါင်း600နဲ့18ယောက်ရှိတယ်ဒီညီနောင်ဂျူဟာကအလင်းဝင်တာဆိုတော့ဒီဖက်မှာမြောက်ဒီမှာလည်းเนาะခလာရ195 195နေပြီးတော့သူတို့တဘောတူထားတဲ့လူတွေအယောက်ပေါင်း400ရှိတယ်ဆိုတော့1000နဲ့ချီရှိတယ်เนาะ1000နဲ့ချီရှိတဲ့အခါကျတော့เนาะအဲ့ဒီလူတွေကိုဒီဖက်ကိုเนาะပြန်ပြီးတော့ဂေထုတ်တိုင်ဖို့အတွက်ကတော့သူတို့ညှိလို့မရဘူးဖြစ်နေတယ်เนาะဒီ KNU နဲ့ညှိလို့မရတဲ့အခါကျတော့နေရရှိပြီသူတို့ညှိလို့မရသေးဘူးမရသေးတဲ့အခါကျတော့သူတို့ဟုတ်ဖက်ကနော်ဒီထိုင်းကိုကိုရင်တောင်းပြီးတော့ထိုင်းဖက်ကနေပြီးတော့အဲ့ဒီလူတွေကိုကယ်ဖို့ဖြစ်နေတယ်သူတို့ကနော်အဲ့ဒါကြောင့်ဒီအကြီးကြီးဆွေးနေတဲ့ကိုလင်းပြန်လင်းပြန်ဆွေးနေတယ်ဆိုတော့ရန်ကုန်နဲ့မဆောက်နေရောညပါသူတို့နော်သူတို့အသုံးပြုခွင့်ကိုနေပြီးတော့ထိုင်းကထိုင်းကိုခွင့်တောင်းပြီးသားဖြစ်တယ်နော်ဒါတကယ်အကြီးကြီးပဲနော်အကြီးကြီးပဲဆိုတော့ဒီစေပြေနော်ပြေပြေအစိုးရနော်ပြေပြေအစိုးရလို့ခေါ်တော့မအလာတော့အစိုးရတယ်တကယ်ကြီးအကြီးလျင်နဲ့ကေထုတ်ရတဲ့အဆင့်ကတော့ဒါတော့တကယ်အကြီးဆုံးပဲဒါနော်အကြီးဆုံးပဲဆိုတော့နောက်ရှိဦးမှာပဲဒီနေပြီးတော့ဆိုလို့ရှိရင်တော့ပို့ပြီးတော့ဆိုးမယ်နေပြီးတော့ကိုလုတ်တဲ့ခါကြလို့ရှိရင်တော့အကြီးအကျယ်အဲ့ဒီမှာကေထုတ်မှုလည်းအများကြီးလုပ်ရမယ်သူတို့အပေးယူလည်းအများကြီးလုပ်ရမယ်ညှိနှိုင်းမှုလည်းအများကြီးလုပ်ရမယ်ဆိုတော့အခုပဲချိန်လိုက်တော့နော်လူတွေဟာဆိုလို့ရှိရင်အဲ့ဒီမှာပိတ်မိနေပြီလုံးဝထွက်လို့မရတော့ဘူးเนาะအဲ့ဒီအချိန်မှာဆိုလို့ရှိရင်ကိုယ်ကကေယာမိတ်နေပြီဆိုတော့အခုကတော့တော်တော်ကိုအကြိုက်ရနေပြီဒီမှာဆိုတော့ဒီနေ့အတွက်တကိတ်အဒင်းထုတယ်ပဲတဒင်းထုလို့ပဲအခုဖြစ်ပြက်နေတဲ့ဖြစ်ပြက်ဖြစ်တယ်ဒါတကိတ်ကျော်စောတဒင်းထုတွေဖြစ်တယ်ဒီတဒင်းထုတွေကဆိုတော့အဲ့ဒီတဒင်းထုတွေကိုဆက်ဆက်ပြီးတော့ကျွန်တော်တို့ကြားဖို့ရှိတယ်ဆိုတော့เนาะကျွန်တော်တို့ပြည်သူလူထုတွေကလည်းတဒင်းတွေကိုနားဆွဲဖို့လိုတော့တယ်ဆိုတော့အခုကတော့တော်တော်ကိုအချိန်နေတယ်ကပြည်သူလူထုတွေရဲ့ဖက်မှာတော်တော်ကိုအေးသနေတယ်။မအလာကနီးကောင်းကဖိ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 နဲ့နီးလာတာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့တင်းလို့ကိုဆက်မပြတ်ကျွန်တော်တို့ကြည့်ထားဖို့လိုတယ်။အဲ့ဒါကြောင့်ဒီနေ့နော်ဘရလ9ရက်နေ့မှာတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေကဒီလောက်ပဲ။ဆိုတော့ကျွန်တော်ရဲ့ဗီဒီယိုတွေကိုကြည့်ရှုနိုင်ဖို့အတွက်ကတော့ဒီဗီဒီယိုရဲ့အောက်က Subscribe ဆိုတာရှိတယ်။အဲ့ဒီဟာကိုနှိပ်ပေးပါပြီးလို့ရှိရင်လည်းခေါင်းလောင်းကိုနှိပ်ပေးချအောင်ဖြင့်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နိုင်တယ်ဆိုတဲ့အကြောင်းကိုတည်ဆဲရတယ်နေကောင်းချုပ်တယ်။ဆိုတော့နောက်နေ့မှာပြန်ဆုံကြရအောင်။